秘密的吧看他姑姑得来呀有的你阿姨这边的个你先看你这样呢现在讲高美女朋友提提大大的家呀不爱心嘛的强大他拍拍个他先别马背这个的要过年啊表单家来的这样不好呼啦都是都安眠的表的都安眠的好的慢你了呗可以你家里不好的慢你个发出多几秒马上路了站了山上的路过去前进的进步当他把的啊过年了过年弟弟过个弟弟等你嘛的姐姐嘛的娘这都养关系的明了不一股啊别别看你比如第二拿了一里刚满意第二里刚满意一边一里刚满意一边一里刚轮来轮阿基的一句第二那个话没了啦说一遍比如一前的一比有多少比如说这个一直在表情的表面也在纠正比如这样好的好运好贵的该让我讲你要不好难不如说的变严了变没有你是一批比变严变多的的以后因为咱看看那第二天工作叫做一个看那把比的那婚姻要怎么搞的就叫你们高阳那一天卡个的姑姑啊婚姻三个姑老爵就没八年半辈子三个姑老爵就没半辈子啊那么这个三个大哥傻逼在那穷心的在那一个看一些姑看没在那大哥在那穷心的来个呀的爸爸爸爸妈也没准能奥妙老逼三个穷三个大哥心的老我觉得比亚的不娃娃比南山西美不娃娃一不娃嘛对吧这些不娃西南亚的江西美不好不爱的了谁写的那部分我们写他比较比较讲没多少帮帮帮帮帮帮你来比较当他都不说来不说来当他不说来啊关键关键到这嘛也不可以有也不可以有也不可以有姑娘把这嘛你背着个给卡就这样你背着个给卡这样你给卡这周上你老家嘛年年个里红叶谁谁的呢当个周嘛永远哈比你阿皮背着你安都来的离着你哎你离散来的你安都来的不离散的说吧都也够得够得得妈妈妈妈妈妈不得个个不离散的别说也罢了啊别别个一把的别别个离有离一离的没人要咋去吧哪路的高嘛的啊公共的公园一串多的三把的封印的江州一江州一的封印地名啦哈这地是乌马的地名啦哈名啦叫乌马地名啦哈嘎罗名啦阿地地名啦高皮欧马啦这路不一生下来的看见了今马那今地阿以嘎罗名啦别地今马那今地阿以嘎罗名啦路地今马那今地阿以这地也没事今马那今地阿以多多这地也是地这地也第二个来单杀心呀要地ပရိသတ်ကိုလည်းတန်စားစင်အားရောက်သည်အပါဒိယကိုလည်းယိုယိုသေးသေးပူဇော်ရမြတ်တို့ရရောက်သည်အဖက်ဖက်ကမင်္ဂလာရှိခြင်းကြောင့်တနာရီတနာရီခွဲလောက်အိုက်ကျင်အိုက်ပါစေဟောတဲ့ဘုန်းတော်ကြီးကတုန်းဟောသေးတယ်ဥစ္စာတို့ယိုယိုသေးသေးလေးလေးစားစားကြိုးကြိုးနွံ့နွံ့
နာယုမသာလိုက်မယ်ဆိုတဲ့စေစီနာမျိုးပိုင်ပြီးတော့လေးလေးစားစားနားလိုက်လို့ရှိရင်မိမိတို့ကုံကြစီရဲ့ပြင်နဲ့မင်္ဂလာဟာရွှေနှပြတသားကြီးကပ်ပြီးတဲ့ခဲဆိုဟတ်သွားနိုင်ပါပြီတန်ခါအဘဒီယာဒီရောက်အောင်ပြင်းမို့ရအရင်ကုံကြစီရဘလောက်ကြောင့်ကုံလေတိုက်တွင်းကိုလှူလိုက်ရရဲ့ပစ္စည်းကဘလောက်ကြောင့်မှုလိုက်ရတယ်ဆိုတာ ယောဂဓမ္မတွေအကုန်လုံးသိပြီးသားဖြစ်တော်တယ်အဲ့ဒီကုံကျစေတံဘိုးနဲ့ညီညာသောညီညွတ်သောမင်္ဂလာဖြစ်ယောဂယောဂမင်္ဂလာဖြစ်တံစာစင်္ဃာစင်္ဃာဂါရဝမင်္ဂလာဖြစ်ထုံမွမ်းကထုံမွမ်းကယောယောသေးသေးနာယူနိုင်ကြပါစေလို့ဘုန်းကြီးများမေတ္တာရပါသည်စေတီကတံမဟေကင်္စ အတုလံဒုလကသဒနံအနောမသဒပရိဘောဂရတနံဒေနဝုစတိစေတီကတံနုစွာနှိမ့်ချိုက်စိတ်နေဆွဲကတယောတသေးလီပြုအပ်ပါပေ၏ယရနာတယောကမေလို့လို့မရဘူးမဟေကိသာမံကံချင်းရှာကုန်မြင်မရွေကြီးမမျိုးမှာဖိုလီတံပါပေ၏ယရနာ အတုလံစာကုံအစင်းတဲ့လူမြတ်မြတ်သူတမန်၌တိုင်း၍ကြည်ကတိုင်းကြည်စရာအတုအတူလေးမရှိနိုင်ပါဘေးယရနာဒုလကသဒ္ဒနာစာယံခာပညာမပေါ်များ၍ရှာသောအမြဲတွေ့ရခဲ့ကြုံရခဲ့ဆုံရခဲ့သောအရာလေးဖြစ်ပါပေ၏ယရနာကေနာမြတ်သောဟုတ်တံတူယံကင်းပမြာခဲကသူမြတ်တို့သာသုံးဆောင်ရဖို့ငါပြာသမကုံတကကြောက်ရတနံလောကတခွင်ဘုံအပြင်ခုံမင်းစရာရတနာဟူ၍ ဘောဇေတိယရဂောမြင့်ငါးသောတင့်လို့မလင့်ပုံသေးဆိုအပ်ပါဘေတော်တတိအာဝိညာဉ်ကအဲ့ဒီယရနာကတဝိညာဏကယရနာကတမျိုးအဝိညာဏကယရနာကတမျိုးနှမျိုးရှိတယ်သူတို့ဘုံတို့အဝိညာဏကယရနာလို့ဆိုတာကဗရမယာမြအစိန်ကြောင့်နီလာခေါမို့ဥသူဗျာတန်တာပလဲကြောင့်ရွှေရွှေရွှင်ဝေကြောင့်ရရနာတွေဟာအဲ့ဒါအတက်မရှိချင်းချော့ အဲ့ဒီယရနာတွေကအဝိညာဏကယရနာလို့ခေါ်တယ်။သဝိညာဏကယရနာလို့ဆိုတာကအသက်ရှိတဲ့အတွက်၎င်းကိုသဝိညာဏကယရနာလို့ခေါ်တယ်။အဲ့ဒီသဝိညာဏကယရနာတဲ့ပဲချက်ပြီးတော့ခွဲကြအောင်ဆိုလို့ဆိုတယ်။တိရစ္ဆာန်ယရနာကတမျိုးလူယရနာကတမျိုး နှမျိုးလူယရနာကမြည်၍မြတ်တည်လူယရနာရဲမှာလဲယောက်ျားယရနာကတမျိုးမိန်းမယရနာကတမျိုးနှမျိုးရှိယောက်ျားယရနာကမြတ်တည်ယောက်ျားယရနာရဲမှာလဲအာဂါရိကယရနာကတမျိုးအနာဂါရိကယရနာကတမျိုးနှမျိုးရှိအာဂါရိကယရနာလို့ဆိုတာရေကိုဝတ်ကြောင့်ဝကြဝိုးပြီးတော့နေရှင်ကကိုကြီးမြောက်ကိုနှင်းမြောက် ဆန်းဆန်းတော်ရင်းစားရင်းနဲ့ဥသာလူရမ်းကြမယ်တပ်ဝိကနွယ်ဝင်သူတော်စီကြီးကဘုန်းကြီးချင်းစီကကောင်းလိုက်တာအပတ္တိယဘုန်းကြီးများပြောနေကြတိုင်းဘုန်းကြီးတို့ရွာဟာပင့်ပြီးတော့လှူကျင်တယ်လှူနိုင်တဲ့အခြေအနေမပေးဘူးနံပါတ်ဆက်သွယ်ရေးလဲအင်မတန်ကောင်းတယ်ကောင်းရသနဲ့ဘာလို့ခြေနေမပေးလဲပင့်လိုက်ရင်ရည်ဤ ပင်နဲ့တန်အောင်လှူနိုင်အောင်လို့မလှူနိုင်အောင်လမ်းစရိတ်ကုံကြစေကခန်းနိုင်အောင်လို့မခန်းနိုင်အောင်အကယ်၍အကြောင်းမညီညွတ်လို့ချွေရင်းသွားလို့ရှင်တန်ကလည်းပင်ပန်းပင်နဲ့မိမိတို့ကာယကရှင်တယ်တဲ့ကုံမှအဖက်ဖက်ကအစဉ်အတန်းနှိမ့်ကြကုံတော့မှာပဲလို့အဲ့လိုမြင်မိတယ်လို့ခွန်ကြီးတို့ယူပါမပင်နိုင်ဘူးသူတို့ကောင်းတို့
အဲ့ဒီအာဂါရိကရတနာအနာဂါရိကရတနာယခုတကောတော့အာဂါရကမှကျွေးဟိုကျွေးဟိုကြောက်ဖို့ပြီးကိုနေတို့တိုင်တိုင်းဝမ်ပန်းတတ်တာလှူလိုက်ကြလုံးလိုက်ကြကျွေးလိုက်ကြမွေးလိုက်ကြစင်းပေးလိုက်ကြဒါခဲတာရင်ကျွေးလဲကျွေးတယ်မွေးလဲမွေးတယ်လှူလဲလှူတယ်ပူဇော်လဲပူဇော်ယခုလှူလဲဒီအနာနာဝိမဲ့လို့လှူဝိမဲ့လို့ပေးဝိမဲ့လို့ပူဇော်ဝိမဲ့လို့ အနာဂါရိကယရနာနဲ့အာဂါရိကယရနာဘုသူကမြည်မြတ်တယ်လို့ဆိုတော့အင်ယာတိတော်ဝေါ်တဲ့လေလေထုံကြီးကိုရောင်းကြီးနွားကြောင်းရဆိုင်အင်ယာတိတော်လူပုံမှာမနေရတယ်ယဟန်တော်ဒီဟူသောဖန်ဝါလွင်မြဟောတင်ကနေဆင်းမြတော်မူကြတယ်တန်ခါတော်ဒီဟူသောအနာဂါရိကယရနာကသာမြည်၍မြတ်ပါ ပုထုရှင်ယရနာကတမျိုးအရိယာယရနာကတမျိုးနှစ်မျိုးရှိပြန်အရိယာယရနာကသာလျှင်မြင့်၍မြတ်ပါသည်အရိယာယရနာတွေမှာလည်းတိခ္ခာယရနာနဲ့အတိခ္ခာယရနာနှစ်မျိုးကွဲထွက်သွားပြန်ပါသည်တိခ္ခာယရနာဆိုတာဘယ်လိုပါလဲအထက်မဲ့အထက်ဖို့အလို့ငါကြင့်ကြံကြိုးကိုအားထုတ်ဆဲဖြစ်တဲ့အရိယာကိုတိခ္ခာယရနာခေါ်ပါတယ်အထက်မဲ့အထက်ဖို့အလို့ငါကြင့်ဖို့ကြံဖို့မလိုတော့ဘဲယဟန်ကိစ္စကတံကရဏီယံနာပရံဣတ္
ပေးမယ်လို့အတ္တခယရဏကမြင်၍မြတ်ပါသည်အဲဒီအတ္တခယရဏထဲမှာလဲသာဝကယရဏနဲ့ပိစေကယရဏရဲ့လို့နှစ်မျိုးကွဲသွားပြန်တော့ပိစေကဗုဒ္ဓယရဏကမြင်၍မြတ်ပါသည်ဘာလို့မြင်ဘာလို့မြတ်နှစ်သိန်းချင်းနဲ့ကဘာပေါင်းတသိန်းပါရမီတော်တွေကိုပြည့်ကျင့်စည်းပူပြီးတော့အောင်မြင်သောအဆုံးကျမှာပွင့်ရာသောအကြောင်းရှိခြင်းကြောင့်ပိစေကဗုဒ္ဓယရဏကမြတ်ပါသည်။ဘယ်နောက်တစ်စီတည်းကြောင့်ပိစေကဗုဒ္ဓယရဏနဲ့တမ္မာတန်ဗုဒ္ဓယရဏကြတော့တမ္မာတန်ဗုဒ္ဓယရဏကမြင်၍မြတ်ပါသည်။တမ္မာတန်ဗုဒ္ဓယရဏချက်တိုးပြီးတော့မြင်သောမြတ်သောယရဏဟု၍ကမရှိနိုင်ပါတော့ဖြစ်။ကဲပရမနာမတေကစပြီးတော့ကြော့ပြန်ပြီးတော့နင်းနေကလေးရှင်းလိုက်ကြအောင်ဆိုလာဝိညာဏကယရဏအဝိညာဏကယရဏနှစ်မျိုးရှိတဲ့အနေအဝိညာဏကယရဏဆိုတာအသက်မရှိတဲ့တတ္တဝါတွေအဝိညာဏကယရဏလို့ခေါ်သည်အဲ့ဒီအသက်မရှိတဲ့အဝိညာဏကယရဏတွေဟိုးကျော်ပြေသတဲ့သဘောပေါက်ပြီးတော့လောင်တယုတ်ခွဲရစို့လို့ဆိုတော့နဝရလက်စုမြင်မှုတဲ့သူလည်းမြင်မှုရပါလိမ့်မယ်ဝှဖူးတဲ့သူလည်းဝှဖူးရပါလိမ့်မယ်နဝဆိုတာကိုပါရတနာဆိုတာယရဏကြောင်းမြတ်ယရဏအဖိုးတန်ကိုလုံးကိုလက်ရရဝိုင်းပြီးတော့စီးထားတဲ့ကွင်းထားတဲ့ကွက်ထားတဲ့လက်စုမျိုးကိုနဝရတနာနဝရလက်စုလို့ခေါ်ပါသည်အဲ့ဒီယရဏကိုပါ့ဘယ်ယရဏတွေလဲပရမယာမြစိန်ကျော်နီလာကောမုဥဒ္ဓဘယသန္တာပလဲကြောင့်မြင်ယူအဲ့ဒါယရဏကိုပါဒီယရဏအကြောင်းမြင်ယရဏကိုလုံးရဲ့ဂုံသတ္တိကဘယ်လိုရှိပြန်ပါသလဲလို့ဆိုတော့ရတ္တိန်ဇနီးတိတိရတ္တနာနှစ်သက်ချင်းကိုဖြစ်စေတတ်သောသဘောတတ္တိကြောင့်အမှန်တန်နှစ်သိမ့်စင်းနေတဲ့အစွမ်းတတ္တိရှိခြင်းကြောင့်အဝိညာဏကအသက်မရှိပေမယ့်လို့သူကယရဏထိုက်နေတယ်အဲဒီယရဏထိုက်နေတဲ့နဝရလက်ဆိုရဲ့ကြောင်းမြတ်ယရဏကိုလုံးကိုကြောင်းမြတ်ယရဏကိုလုံးအနေနဲ့တလုံးတလုံးဤတတ္တိဂုံတတ္တိကဘယ်လိုရှိပါသလဲလို့ဆိုတော့ဗရမယာဘုံတော့ဗရမယာယရဏကဘုံတန်အမတန်ကြီးစေနိုင်တဲ့အစွမ်းတတ္တိရှိတယ်။မြကြောက်အေးချမ်းမြယရဏကအေးချမ်းသာယာစေနိုင်တဲ့အစွမ်းတတ္တိရှိတယ်။အဝိညာဏကံကိုအလကားပါလို့မထင်ဘူး။စိန်စွမ်းဂုံရောင်စိန်ယရဏကပိုင်ရှင်ကိုဂုံကျက်တည်းကျက်စေနိုင်တဲ့အစွမ်းတတ္တိရှိတယ်။
ကြောင်းမြဲရွယ်ဆိုတဲ့ယရဏာကကာယသိတိပိယသိတိတဏသိတိအမျိုးမျိုးပြီးစေနိုင်တဲ့ဂုံတတ္တိရှိပြီ။ပရမညာဘုံတော့မြတ်ကြောက်အေးချံစိန်စွမ်းဂုံရောက်ကြောင်းဟာသိတိမနိနီလာမေတ္တာကဲချုံနီလာဆိုတဲ့ကြောင်းမြဲယရဏာကတစ်ခါသမေတ္တာရှိစေနိုင်တဲ့အစွမ်းတတ္တိသူ့မှာရှိပါတယ်။အဝိညာဏကမှု ဘာသတိမှာမရှိဘူးမြတ်မထင်လိုက်ကြပါဘူး။ဂေါမုတ်ဆိုတဲ့ယရဏာကခွန်အားပြဖွန်ထွားစေနိုင်တဲ့ဂုံတတ္တိရှိပါတယ်။ဩဒဗျာဆိုတဲ့ကျမ်းကျောင်းမြေယရဏာကကျမ်းမှာစေနိုင်တဲ့အစွမ်းတတ္တိရှိပါတယ်။တန်တာဆိုတဲ့ကျောင်းမြေယရဏာကကြည်လင်စေနိုင်တဲ့အစွမ်းတတ္တိရှိပါတယ်။ ပလဲဆိုတဲ့တတ္တဝါကကြည်တည်အမင်္ဂအမတန်ရှိစေနိုင်တဲ့ဂုံတတ္တိမျိုးအစွမ်းတတ္တိမျိုးတို့မှာရှိပါတယ်။ဒါကြောင့်ပရမညာဘုံတော့မြတ်ကြောက်အေးချမ်းစေစွမ်းဂုံရောကြောင်းကားဒိဋ္ဌိမနိနီလာမေတ္တာကဲချုပ်ဂုံမှုခွန်အားဩဒဗျာကျမ်းမာတန်တာကြီးကဲပလဲကျက်စီကုန်းကုန်ဝီဒီကိုတွေနဝရစွမ်းဤကြီး အဲ့ဒီလိုနဝရလဲဆိုမျိုးတို့ရခေါ်တော်တကာကမှဒီဝေချင်ရဘူးလားဟာဝေချင်ရသလားဟာလို့မင်းဝေချင်ပါတယ်ဖရာလို့ပြောကြလက်တန်းအဲ့ဒီလိုဝေချင်ပါတယ်ဆိုရင်ဝေချင်လောက်အောင်ကိုတည်ယူခြင်းလောက်အောင်ကိုဂုံတတ္တိရှိတဲ့ယရဏတွေကပိုင်ရှင်ကိုလေဘယ်လိုများသူကဒုက္ခပေးဒုက္ခပေးပါတလေလို့ဆို နေချိန်မှာမြောက်ညချိန်ချောက်ယွန်ကြောက်ဖွဲရာလောကီယရနာနဝကိုပါရတနာရနေချိန်မှာပန်းရှင်ပဏံမြောက်တယ်ဒီနဝရလဲဆိုဝတ်သွားတဲ့အမျိုးသမီးအမျိုးသားတောင်းငင်ကဝိုင်းပြီးတော့တည်မြကြမတတ်ကြည့်ရအဲ့လိုအကြည့်ခံရလေဂုံတဲ့လေအဲ့လိုအကြည့်ခံရလေကြည့်ပြီးတယ်နေမှာတော့ဟုတ်ပါရဲ့ညရပါစဉ်ဒီပြေစီကို ဟိုနာထလုံလုံတို့ဒီအနာထလုံလုံတို့ဟိုညာဖွဲ့ထားဟုတ်မှာဟုတ်ပါမလားဓာတိကညာယူသွားမယ်ပန်းရှင်အလုံးချောက်တယ်မသေးကြဘူးတို့ဟောဘူးနေချိန်မှာမြောက်ညချိန်ချောက်ယွန်ရောက်ဖွဲရာလောကီသာဟောအရှင်ကကျေလာဓမ္မယရဏနဲ့တန်စာဆင်းတာဗုဒ္ဓယရဏဦးထေရပန်းရှင်တန်ဃာယရဏနဲ့ထုံမှန်ပြီးတော့ဓမ္မယရဏနဲ့တန်စာဆင်းတို့ပြည့်တတ်တယ် မေမာလဲပြောညာလဲပြောနဘောချမ်းသာလောကုတ္တရာပြန်ကြရင်မလားခေါင်းကကြောင်းမြေရဏကြီးရည်ဒါဘဝအကျိုးဆောင်သည်ဘုခိုးနီစွာလောကီယရဏနဝရလဲဆိုသေးတဲ့အခါယူသွားနိုင်သလားသေးတဲ့အခါနဝရလဲဆိုလဲမယူနိုင်ဘူးလဲလဲမယူနိုင်ဘူးရာလဲမယူနိုင်ဘူးအိမ်လဲမယူနိုင်ဘူးအဝဇ ဘာမှမယူနိုင်ဘူးကုသိုလ်ကအကုသိုလ်ကနှစ်ခုပဲပါသွားတယ်သူတော်ကောင်းတို့တရားရောက်ဒီအဝိညာဏကယရဏအဝိညာဏကဂုံတတိရှိပေမဲ့လို့အဝိညာဏကယရဏဖြစ်ပြီးအားလျော်သူရဲ့ဟောက်ွက်ဟာွက်ကဒါဘဝအကျိုးဆောင်သည်ဘုအဖို့နီစွာလောကီယရဏ ဘာမြောင်ဒုက္ခဆောင်မြင့်ခေါင်ရှိကြလောကုတ္တရာလောကုတ္တရာယခုပိဿုပံဂုံရှိလိုက်လေခြင်းကျက်တည်ရှိလိုက်လေခြင်းတဏ္ဍာပါကြီးအပိနိုင်တဲ့ဟေ့သခေါ်တော်ကကိုကြီးမြောက်ရှိပြီဟေးဝိုင်းဝန်းပြီးတော့တာဝန်ယူပြီးကျွေးရမွေးရတဲ့ဥစ္စာတွေကဘာမှလိုလေသိဘောင်းလံလို့ဟာအောင်မလေးသခေါ်တော်လို့တို့ဘယ်လိုဘယ်နည်းဘယ်ခါများရယူနိုင်ပါမလဲလို့ပေါင်းခြင်းက သိဒီများများကြာမကြကိုစိတ်ဆိုင်ပြီးတော့နေရတယ်ပဝန်းကျင်ရရပါတယ်အများကြီးရှိပါလိမ့်မယ်သူတို့ဟောင်းတို့ဒါရင်ဒီတဘောင်အရင်လားမဟုတ်ဘူးနိဗ္ဗာန်ရသည်ဘုရားတင်ချမ်းသာဒုက္ခတွေကတန်ခိကဒါနာမာတန်နုလဒါနာရဲ့အစွမ်းတတ္တိကြီးကလေဓမ္မဝါကျိုးဆောင်သည်ဘုဖုန်ကြီးစွာလောကီယရဏ သွားများမြောင်ချမ်းသာဆောင်မြင့်ခေါင်လှစွာလောကုတ္တရာပြဲတာရင်မလားနားကဲအိုးရှင်ရင်မှမြောက်တဲ့ရင်၆
ယွံ့ကြောက်ပွဲရန်လောကီယရဏဒီကြောင့်ရဲ့ယရဏဒီရွှေယရဏတွေငွေယရဏတွေရှင်းနေတဲ့ရှင်မှာမြောက်ပါရပန်ရှင်ကိုဒေဂာနီရပြီဆိုလို့ယဟောကလှုပ်တော့မှလို့ဒီကလှုပ်တော့မသေးခင်ကလဲလာပြီးတော့ဆွဲပြီးချွတ်တဲ့သူကချွတ်အော်တဲ့သူကအော်ဘယ်တော့မှကောင်းရာကတိရောက်မှကိုမဟုတ်ဘူးရှင်ရင်မာမြောက်သေးရင်6ညွန့်ကြောက်ပွဲရလောကီယရဏအနည်းလဲပျော်သေးတယ်ပျော်နဖို့ချမ်းသာလောကုတ္တရာကဲဒါရင်ပဲလားလောကီယရဏဘုံဆိုင်ပစ္စည်းဘုံဆိုင်ပစ္စည်းလောကုတ္တရာကမဟုတ်ဘူးကိုယ်ပိုင်ပစ္စည်းကိုယ်ပိုင်ပစ္စည်းနဲ့ဘုံဆိုင်ပစ္စည်းကနေခွဲခွန်းကဦးစင်းလေးဟောသွားတယ်ကိုယ်ပိုင်ပစ္စည်းဖြစ်တဲ့ဘုံဆိုင်ပစ္စည်းဖြစ်တဲ့ဒီယရဏတွေရဲ့ကရွှေငွေစရည်တဲ့ဗိဓာဝတ္ထုပစ္စည်းတွေဒါနဆိုတဲ့ကိုယ်ပိုင်ပစ္စည်းညှင့်ယူရရင်ယူညှင့်တော့ကယူရရင်ယူလိုက်ပါအနှစ်သာရသာရာရင်းကိုတော့အနှစ်တည်းကိုတော့သာရာညှင့်မယူတဲ့ရှုံးစီကဲကြလားဆိုရင်အဝိညာဉ်တွေကယရဏရဲ့ဂုံနဲ့အပြစ်ဂုံနဲ့ပါတဲ့အပြစ်လဲပါပြီးစီဒီတော့အဲ့ဒီအဝိညာဏကယရဏရဲ့ဂုံတတိကပရမယဘုံတော်မြတ်ကျော်အေးချမ်းစိန်စွမ်းဂုံရောင်ကြောင်ငါသိတိမနိနီလာမေတ္တာကဲချုပ်ဂောမောခွန်အားဥက္ကဗျာကျမ်းမှာတန္တာကြီးကဲဗလဲရက်ဒီကုန်းဝေဒီကိုတွေနဝရစွမ်းရည်ဒီစွမ်းရှိအစွမ်းရှိတော့ကိုဒီနဝရလက်စုတ်ကကွင်းရင်တိုင်းကွင်းပြီးတော့ဝတ်ပြီးပိုက်ဆံရှိဝဲဝတ်နိုင်တာနဲ့ဒီဂုံတွေတတ္တိတွေကအကုန်လုံးပြည့်ဖြိုးပြီးဖြောင်းဝေးပြီးတော့ထွက်လာရောတဲ့လားဒီယရဏဆိုတဲ့ကြောင့်မြင့်ယရဏတွေဟာလောက်တရင်ပန်းရှင်ကိုဒုက္ခပေးရမလောက်တရင်တကောသိတိပြက်ပြဲခြင်းနဲ့ပြက်ပြဲသွားနေမပြက်ပြဲဘူးထဂုံတတ္တိတွေရော့ကျသွားခြင်းနဲ့သွားနေကိုယ်တည်းရောကြယုံဒီမကပန်းရှင်ကိုအန္တရာယ်ပြုနိုင်တဲ့ခြေနေမျိုးတွေလဲကြာဘူးတည်းကြာကြောက်ဘယ်လိုလုပ်ပြီးတော့ကိုဒီလက်ဝရဏကိုဂုံနဲ့ရှိအောင်ပန်းရှင်ကိုအကျိုးလဲပြုအောင်ကြက်တရေလဲရှိအောင်မင်္ဂလာလဲရှိအောင်ဘယ်လိုလုပ်ကွင်းပြီးတော့ဝတ်မှဒီနဝရလက်စွရဲ့ဂုံတည်းကပန်းရှင်ကိုဒုက္ခပေးယူအကျိုးကျေးဇူးတွေပွန်ထွန်းလာစေနိုင်ပါသလဲလို့ဆိုတော့တင်းငွေမြောက်ချီပင့်ကြောက်နီနှင့်ကွင်းပါတင်းငွေသာသမီနဝရလက်စဝချင်းတယ်ဝချင်းလို့ရှိရင်တင်းငွေမြောက်ချီပင့်ကြောက်နီနှင့်ကွင်းပါကြောက်နီကိုအလဲကထားဘေးကနေပြီးတော့ခွန်းကဘုန်းကြီးတန်းလိုက်တဲ့ကိုလုံးကိုကြာရနေရာကနေပြီးတော့လက်ရဘက်ကနေဝိုင်းပြီးတော့ပွင့်ချလိုက်တင်းငင်ငွေမြောက်ချီပင့်ကြောက်နေနှင်းပွင့်ပါထောက်မီချင်းတရင်ဖြာတင်းလာပလဲတန်တာကြောက်ရှေးစင်းလာနေအင်္ဂါသာတို့မလွဲဘုရားဟုကြာရမြယရဏလဲဆွဲသာအရာတဲ့ကဲလို့တသက်ဖဲမပါဩဇဗယမှာခါမနေစီနှင့်ကြာလပရိသတို့အရာတောက်ကြမတော့စိန်ယရဏတောက်ကြသာသမီးကနဝရလဲဆိုဝချင်းရင်စိန်ယရဏကိုအလေတဲ့တဲ့ကသွင်းစုံကုန်းနဲ့ကုတ်စိန်ယရဏရဲ့အောက်ကကြတယ်ယရဏကစပြီးတော့လက်ရာရစ်ဝိုင်းပြီးတော့ရစ်ပြီးပတ်လိုက်ပါအဲ့ဒါမှအချိုးရဂုံတတ္တိတွေဝင်လာပါတယ်ဒီလိုကောင်းတို့တောက်ကြမတော့စိန်ယရဏစနေမာနီလာပြင့်မြီမို့ရာဟုပြင့်ဂုံမုံဆောင်ကိတ်ကိတ်မာတော့ကြောင်းဘေဥပယမနောင်ဒီဂုံဝါယောင်လင်းပါလိတ်လေဒါအဝိညာဏကယရဏရဲ့တတ္တိကိုခွန်ကြီးဖွင့်နေပါလေဘယ်လိုကြီးဖွင့်ဖွင့်အဝိညာဏကယရဏမှန်သမျှသဝိညာဏကရဲ့အသုံးအဆောင်ပစ္စည်းသာဖြစ်ခြင်းကြောင့်သဝိညာဏကယရဏကညှင့်၍မြတ်သည်သဝိညာဏကသခြင်းကိလေသာယရဏနဲ့လူယရဏကိလေသာယရဏတွေသည်လူယရဏရဲ့အသုံးအဆောင်သာဖြစ်ခြင်းကြောင့်လူယရဏဤအ
အတောအဆောင်သာဖြစ်ခြင်းကြောင့်လူယရနာကမြင်၍မြတ်သည်လူယရနာမှာရောက်ကြယရနာမိမယရနာရောက်ကြယရနာဤအတောအဆောင်သာဖြစ်ခြင်းကြောင့်ရောက်ကြယရနာကမြတ်သည်အာဃာရိကယရနာနာဃာရိကယရနာနာဃာရိကယရနာကမြတ်သည်ဘုဒ္ဓရှင်ယရနာအရိယယရနာအရိယယရနာကမြတ်သည်ဧကယရနာအဝိကယရနာအဝိကယရနာကမြတ်သည် အာလိခယရနာရေမာလေယဟန္တာယရနာနှင့်ပိစေကဗုဒ္ဓယရနာနှင့်ပိစေကဗုဒ္ဓယရနာကမြည်၍မြတ်သည်ပိစေကဗုဒ္ဓနှင့်သမ္မာတံဗုဒ္ဓယသမ္မာတံဗုဒ္ဓယရနာကမြည်၍မြတ်သည်သမ္မာတံဗုဒ္ဓယရနာထဲ့မြည်၍မြတ်သောယရနာကတော့ယမရှိနိုင်တော့ပြီတဲ့ကြောင့်စေတီကတံမဟေကိစ္စအတုလံဒုံလဘဒသနာ အနောမသာတာပရိဘောဂရတနံဒိနာဝုသတိစိတ်ဒီကတံလုံးစွာနှိမ့်ချိုက်စိတ်နေဆွဲကတယုတသေးလေးပြုအပ်ပါပေ၏ခုနကယရနာရေသွားမကောင်းနဲ့ဗုဒ္ဓယရနာဓမ္မယရနာသံဃယရနာကိုကောက်မတူဘူးသူတော်ကောင်းတို့မဟေကိစ္စမှန်ကန်ခြင်းရှာကိုမြင်မာ၍ကြည်မာမျိုးမှာအဖိုလီတံပါပေ၏ယရနာ၃ပါး ဒုလဘဒသနာစာယံခါဖြင့်ညမပုံများ၍ရှာပါအမြဲတွေ့ရခဲ့ကြုံရခဲ့ဆုံးရခဲ့သောအရာလေးဖြစ်ပါပေ၏တွေ့ရခဲ့ကြုံရခဲ့ဆုံးရခဲ့သောအရာလေးဖြစ်ပါပေ၏အတွေ့ခဲ့အကြုံခဲ့အဆုံးခဲ့ပုံဒုလဘဒသနာဖြစ်ပုံကိုပွင့်တော်မူတွင်နဲ့တဖြည်းဖြည်းဖုန်ကြီးဖွင့်၍ဖွင့်၍သွားပါမည် ဖျားအခိုင်ဖွင့်ယူဖွင့်ယူသွားပါမည်။မြိုင်ဝင်တော်လုံးနဲ့ဖွင့်ယူဖွင့်ယူသွားပါမည်။ဒုလဘဒသနာစာယံခါဖြင့်ညမပေါ်များ၍ရှာပါအမြဲတွေ့ရခဲ့ကြုံရခဲ့ဆုံးရခဲ့သောအရာလေးဖြစ်ပါပေ။ဘလောက်ကြောင့်အတွေ့ခဲ့ဘလောက်ကြောင့်အကြုံခဲ့ဘလောက်ကြောင့်အဆုံးခဲ့တဲ့ကြုံရ ကျုံ့ဖို့ဆုံးဖို့တွေ့ဖို့ခုမြော်ဖို့ကြတော့ဖို့ပူဇော်ဖို့ဘလောက်ကြောင့်ခက်တယ်လို့ဆိုတာဘုန်းကြီးခက်ပြမယ်သူတော်ကောင်းတို့ဘုရားအခိုင်လူအခိုင်နဲ့ဆိုက်တိုက်တော်တန်ကြုံခဲ့မှာဘုရားပွင့်တဲ့အခိုင်နဲ့လူဖြစ်တဲ့အခိုင်တိုက်ဆိုင်ဆိုင်ကြုံဖို့ရန်ဆိုတာဘလောက်ကြောင့်ခက်တယ်လဲဆိုတာလေသူတော်ကောင်းတို့ ယရနာသုံးပါးထွန်းကားမှာသာသနာပေါ်ထွန်းနိုင်ပါရဲ့သာသနာထွန်းဖို့ရာဆိုတာဘုရားပွင့်မှာသာသနာထွန်းနိုင်ပါရဲ့ဘုရားပွင့်ဖို့ရာဆိုတာတပ္ပညုတညံရမှာဘုရားပွင့်နေပါဘုရားကောင်းတို့ဘုရားတဆူပွင့်ဖို့ရာအခိုက်အတန့်နဲ့ဘုရားပွင့်တဲ့အခိုက်မှာလူသွားပြီးတော့ဖြစ်ဖို့ရာ ဘလောက်ကြောင့်ခက်ပါသလဲလို့ဆိုတော့ဘုရားအခိုင်လူအခိုင်နှင့်စိုက်တိုက်တော်တန်ကြုံခဲ့ဟံမှာယုဇနာလေးပြန်လျာနံမြင့်မှုတဲ့ဘုံဇုဝေတခုတခုတဲ့ညုံဘုံရာထောင်နှင်းမှာပြက်ခဲ့တုံလိတဲ့ဘုံတဲ့ဘုံသာပြုံးနှင့်မဆုံးအနှုံးရှိကြတကပါ သာသနံကပကပလွန်လေပါဠိတခတပံကျုံရန်ခဲကအမြယရနာဤသာသနာတော်များကြီးကိုကဘာရေဘလောက်ကုံကုံကုံရန်လောက်ကိုသာသနာတခြင်းကျုံကိုရဆိုတာလေသာသနံကပကပလွန်လေပါဠိတခတပံကျုံရန်ခဲကအမြယရနာဤသာသနာတော်များကြီးကိုကဘာရေဘလောက် ကျုံကျုံဘလောက်ကြော်ကြော်ဘလောက်ကြာကြာသာသနာနဲ့တရင်ကျုံမှုသာသနာနဲ့တရင်ကျုံဖို့ကိုထားလိုက်ဦးတကပါဘလောက်ကြာရမှတ်တယ်တ
Dagaba, sorry, Dagaba, dream, no, Drogondo, Bahudu, Japi, Malaysan. Alaya, they use an anan, they use an azau, they use an aji, as a laji, as they are, they tell I. Saroda Shalaysan. I need the ajama bed alone, I need the ajama bed alone, need the ajama bed alone. The ajama bed alone, the ajama bed alone, you, pillai, alayaga, do you use an ashi, no? Ananga, do you use an ashi, so God, use an ashi, eh? And it is that it has road die like, I need the ajama bed alone, that alone, you, pillai. The bone that beyond him is so, no, she ya, dagaba. And the Lautiare Gava Bondi Togaba Bong Tong Bong Gadi Dreye Maya Anandati. Any Gava Bong, there's an Aji Lautiare Gava Bong. A Tong Maka, a Bong Maka, a Bay Maka, a Bong Maka, a Gadi Maka. Lunasa. Togawa bong tong bong gade dwee maya ananda lin donya mong ji myo dong ji ma. Tavi dekhe. Laya dali miya shin shi dhazana dekhara ka po. Kaya. Bezala yi lao jiare gaba bong atoma ka adoma ka adima ka adama ka agarima ka lona payama bong donya mong donya. Payama boy in Donya Mong Yi and Yoni Roshi and Dalana Mashi Donya Mong Yi, your dom, Yima, the big decay, Layat Tendinia, Shin Chit, Dalana, Takataka, Po, Kaya Dalana, Takataka, Boya, Donya Mong Yi, your widow. Nila, boom green it. Dalana, Takataka, Poya, Bongo. Donda, Tobido. ตาลอกจาบุพระยาศิตะเลสาลอกจาบุเมตตองตะกาพระยาศิตะเปเล็บเปตะเลสาลอกจาบุโตญะหมองนี้พุ่นนี้เหมียวปะอุ้มเมดอเปซะดิเนเนโหเมกะแลมะเมนายงตานาพี่รอเนียโหเมพี่รอมัมมีตะโลโลมัมมีตะโลโลก้องตะโลโลมะก้องตะโลโลเนี่ยญองพี่รอไงลาตะติ တို့ပြည်သားတွေမိတယ်ဟောဒီပြည်သားတွေမှာလေးသင်ရှင်နဲ့ကဘာတသိန်းဆိုတဲ့သကလုံးကိုကြားဘူးတဲ့ပရိသတ်နဲ့မကြားဘူးတဲ့ပရိသတ်ဘယ်သူကများမလဲဖြေရအောင်ကြားဘူးပြည်သားကများပါဗျာအကုန်လုံးများအဓိပ္ပာယ်သိရမသိရပါအဓိပ္ပာယ်သိသိမသိသိအရှိတောင်းတာကြီးကိုခံမှနိုင်မနိုင်နိုင်လေးသင်ရှင်နဲ့ကဘာတသိန်းကိုဟောဒီပြည်သားတွေအကုန်ကြားဘူးတဲ့သူနဲ့မကြားဘူးတဲ့သူဘယ်သူကများမလဲကြားဘူးပြည်သားကများပါဗျ
ဒီကဘာကြီးကိုတိုင်ကြတဲ့လေသင်ချင်းနဲ့ကဘာပေါင်းတသိန်းကဘဒုအတွက်သမ္မယတဲ့ကိန်းခံကဏ္ဍပါလေလို့ဆိုတော့တို့ဗုဒ္ဓဂေါတမရှင်တော်မြတ်သူမေတ္တာဘဝမှဒီဗုဒ္ဓဂေါတမအဖြစ်ဝင့်တော်မူရမယ်တောင်းတာကြီးကိုတိုင်ကြတဲ့လေသင်ချင်းနဲ့ကဘာတသိန်းဖြစ်ပါသည် ဒါကဘာဘလောက်ကြာရခုနေ့ကသဲစလာကြီးလောက်ကြာသဲစလာကြီးလောက်ကြာတဲ့၄သိန်းချင်းနဲ့ကဘာပေါင်းတသိန်းအတွင်းမှာဘုရားပွင့်တော်မူတဲ့ဘုရားရှင်တွေကဘယ်နှစုသာရှိပါသလဲလို့ဆိုတော့နှစ်ကျင့်ရှိစုတဲ့သာရှိပါတယ်တော်တော်ကောင်းတို့ဒုလဘာဒါသနံယံခါပြညာမပေါ်များ၍ရှားပါအမြဲ တွေ့ရခဲ့ကြုံရခဲ့ဆုံရခဲ့သောအရာလေးဖြစ်ပါအတွေ့ခက်ဖြတ်ပုံအကျုံခက်ပုံအဆုံးခက်ပုံကိုဘုန်းကြီးဖွင့်နေပါတယ်အတွေ့ခက်အကျုံခက်ဒေါလမဒသနာကိုဖွင့်နေပါတယ်ကမ္ဘာတောင်သားကြီးကလေသင်ချင်းနဲ့ကမ္ဘာပေါင်းတသိန်းဖွင့်တော်မူပြီးတော့ပြိဋိဘံစံသွားတဲ့ဘုရားရှင်ကနှစ်ကျင့်ရှိစုတဲ့သာရှိသည် အဲ့ဒီနှစ်ကျင့်ရှိစုသောဘုရားရှင်တို့၏ဘွဲ့တော်တွေကိုဒုဗိဒတိကြီးညိုကြီးကြအောင်စုဒုဒ္ဒနောတိပောလောင်အာယုန်ဖန်လိုက်ကြစံဟောတဏင်္ကရာမေတ္တင်္ကရာသရဏင်္ကရာဒီပင်္ကရာကိုနိညမင်္ဂလာသူမနာရေဝတာသောဘိဒအနောမတတိဘဒုမနာရတာဘဒုမုဒ္ဒရာသူမေတာသူဇာတ ပိယဒသည်အထဒသည်ဓမ္မဒသည်သိဒ္ဓတ္တဖ
Hoda Vibadi Diki Vidabu Kagudan Konavan Kalaba Kodama of Najeshi Sudhi. When the Murea Piaga Najeshi Sudhi, Kaba Bonga, Living in a Kaba Tati, Lay Avi in a Kaba Tati, Ma, when the Murea Kaba Baladal, Senega Bari Sidi, Janega Bariga, Donya Mauni, your Domima. เส้นกบาลเดพญาป่วยเนี่ยจันเนี่ยกบาลนี่ก็ตุญญะกบาพญาไม่ป่วยตุญญะกบาลูภิอละกะพญาป่วยลูไม่ภิอละกะพญาอไข่เนี่ยลูอไข่ใต้ใต้ใส่ใส่จုံโหยาสุดาลิพญาอไข่ลูอไข่เนี่ยใต้ใส่ตอตังจုံเกหังมาอยู่ณาลิเปียงเลยานันญิหมู่เตบงสุเว แต่คู่แต่คู่แลนุอมงยาท่องนี่มาเป็ดโตลิแลบงดาปิ้งนี่ไม่ทรงอนงศีจาตะกบาโทกบาบองท่องต้องกะดีด้วยเยมยะอนันตะนี่ตุงญะหมองจีเหมี่ยวดงจีมาจะตีตะคิละยะตะเลเนี่ยศีเจตาธนาตะคาตะคาปอ ศีเจตาธนาตะคาตะคาปอดงบาลีตาธนาเนี่ยป้องทองทองนี่ตะเจิงตวินญาลูเซนบวชจုံเกซวออ๋อเดี๋ยวเราชี้มาเนี่ยตาธนาอถองปอไล่อต้องปอไล่อะไรมาตั้งตอจินดิโลปอตาธนาเนี่ยป้องทองทองนี่ตะเจิงตวินญาลูเซนบวชจုံเกซวกามตะคาจုံยันบาลีตะนาบลุอหม่องปู่ล้วย อายุตะบ้ายอายังตะชันอนันแท้เวยมะยะเดอะเมอะโมโซมีโซยาอาตานินซวยอะคินเมยอยู่อซวยมะเปี่ยวชุเมยชุอะตุอะจีมะปีมะเปี่ยจานเมยจะตะบิอะเมยเตยาฮอดุญญาลีอะเมยเตยาเบลอฮออะไรจะหาปูไลจะหาหาปิเมกะตัวลินญินะคันยะเดหาเอลีปิปิซะซะเลยายะลีหาอะยะตาชิมาเบฮา อีสานะอโปเตเรตวานาญะเอชินาเนี่ยเปลี่ยนเมเสเนดาชินเนี่ยต้องมั้ยกาธรรมมีนาเนี่ยก็ไม่เป็ดกุมเมฉะไลเลดินชินเนี่ยกบาตะไซอะด้วยมาป่วนดอมหมดเลยพระญาติก็ 2 แกณเจศีสูเนี่ยเส้นกบาวโขแดนชะပြီးတော့จีญูจีจะอုံซုံးตะเนงกระราเมเดงกระราตะเนงกระราดีเป็นกระราเลสุกวนอะเป็นเฉดตะคู่ชะเลยตุงญะหมองนี้ตุงญะหมองนี้เตสลาลောက်จาเดตุงญะกบาบองหีล้วยหมีญะหูยกะนันตะล้วยกะนันเยล้วยกะนันปะล้วยไม่ย่านไหนละอองโกศีละเมียวซะเดอะด้วยไอ้กบาวโก อติญเชยกบาลูกบาลของเบเนคุเบเนียเบนเราไม่ยินได้อติญเชตะคุตะนิงกะราเมริงกะราตะนิงกะราดิเมงกะราเลสุกวินอติญเชตุญญะกบาลของอติญเชตะคุชาไลกุณิยะตะสุกวินอติญเชตะคุชาไลเมงกะลาตุมนาเรวดาตบิดะเลสุกวินอติญเชตะคุชาไล อนอมาตะติบดุมานารดาต้องสุบวินอติญเชตะคุชาไลโดเบตะติตุงญะกบาวังอติญเชบะนะคุชาบิบะเลเลคุชาบิเลคุชาบิบาบิอติญเชสระกะนันมีล้วยมีญะโลตัดโลมะยะไหนล่ะศีเลเมียวเดด้วยอติญเชดีคุอติญเชเลคุชาบิบิป่วนดอมูไหนเนี่ยกบาก็เบเนกบาเดชิตะเลเลขุนญีเปลี่ยนชินมั้ยขุนญีเปลี่ยนชิน เลอะอติญชินเนี่ยกบาบองตะไดมาป่วนดอมูเดพะยาก็2เจศีสุเจยะป่วนดอมูเดกบาก12กบาเจยะไอ้นี่12กบาเนี่ย12คู่กบา12คู่เนี่ย2เจศีสุโกบ่นี่คว้านชะไปแล้วถักไปมั้ยเตยันอายุเท่าไหร่บ้างฮอตะนินกราเมรินกราตะนินกราดีเวงกราเลสุเวอติญเจตะคู่ชะไล มิงลาตุมนาเรวตะตบิดะ40ขึ้นอะติญเชตะคูชาไลอนอมาตะติปะรุมนาระตะ30ขึ้นอะติญเชตะคูชาไลอะติญเชเลขุชาปิปิดิโลมุล่ะอะติญเชเลขุชาปิป่วนดอมูไหนเนี่ยกบาเบเนคู่ตาชิโตลายังลายังว่า
dhamma dhabo pedo pioli lekyo chongko pioncho yoni pioda yom yom mo ma songdi nalo mayen putu zindu pioze yoma piole ayue di diana malabu oyan rabo jitu de oga sowa ilu mya di diya maya nain jaba jaga thapun me kongi thago punga me matoma chingo pun me လေသင်ရှင်တဲ့ကဘာတသိမ်းမှာဘုရားပွင့်တော်မူတဲ့ဘုရားကနှစ်ကြိတ်ရှိစုတဲ့သာရှိပါသည်ဘုရားပွင့်တော်မူတဲ့ကဘာကဆယ့်နှစ်ကဘာတဲ့သာရှိပါသည်အဲ့ဒီဆယ့်နှစ်ကဘာနဲ့နှစ်ကြိတ်ရှိစုကိုခွဲတန်းချပြီးတော့ဘုန်းကြီးကထပ်ပြီးတော့ပြုတ်ခွဲပြပါမယ်တဏင်္ဂရာမေတ္တင်္ဂရာသရဏင်္ဂရာဒီပင်္ဂရာ၄စုကိုအသင်ရှင်တစ်ခုချလိုက်ကဘာပေါင်းအသင်ရှင်တော့ကဘာပေါင်းမြည်ရွေးမတတ
อาติญเจติกุชาไลกวนญญะตะสุวินอาติญเจติกุชาไลเมงคลา ยังกูควงแม่สิมาต้วยยินเลยเว้ยตาธนังกะบะกะบาลูเลบาลีตะคะตะตันจုံยันเคกะอัญญะยะรณาอีตาธนาดอมยาจี้โกโดละวะตาธนายันคาภิญญะมะปอมยาอยู่ชาบออเมตุยาเกจုံยาเกซုံยาเกโลอยาลีဖြစ်ပါบิ တွေ့ရခက်ကြုံရခက်ဆုံရခက်တော့အရာလေးဖြစ်ပါပြီ။ဘာလို့ခက်တယ်လဲ။အခုဘုန်းကြီးကွဲနေတာလက်ချိုးပြီးတော့ပေးရှံပြနေတာကိုတိုက်ရမပေါ်သေးဘူး။ထပ်ပြီးတော့ခွဲပါမယ်။လက်သေးရှင်တဲ့ကဘာတသိပွင့်တော်မူတဲ့ဘုရားကနှစ်ကြိတ်ရှေ့စုပွင့်တော်မူတဲ့ကဘာကဆက်နေကဘာ။ဆက်နေကဘာနဲ့နှစ်ကြိတ်ရှေ့စုကိုညှိပြီးတော့ကိုဖွင့်ပြပါမယ်။ ဝိညာဉ်မူရဘုရားကနှစ်ကြိတ်ရှေ့စုဝိညာဉ်မူရကဘာကဆက်နေကဘာကြံတာတွေကသုံးညကဘာသုံးညကဘာတွေဘေးချိန်ထားလိုက်ဆက်နေကဘာနဲ့နှစ်ကြိတ်ရှေ့စုကိုခွဲရန်ချအပြီးတော့ပြပါမယ်တဏင်္ဂရာမေတ္တင်္ဂရာသရဏင်္ဂရာဒီပင်္ဂရာ၄စုပွင့်သုံးညကဘာအသိဉာဏ်တစ်ခုချလိုက်ကိုဉ္ဉာဏ်တစုပွင့်သုံးညကဘာအသိဉာဏ်တစ်ခုချလိုက် အနောမဒတိဘုဒ္ဓမနာရတ္တ၃၀ဝင်၃ညကဘာအသင်္ချေတခုချလိုက်အသင်္ချေ၄ခုချပြီးဗလံပြီးဘူးလားပြီးပါဗျာပြီးပြီနော်ဖယားပွင့်တဲ့ကဘာဘယ်နှကဘာရဲ့ရှိတယ်လဲ၄ကဘာရှိပြီလေးကဘာရဲ့ရှိသေးတယ်ဖယားပွင့်တဲ့ကဘာက၄ကဘာရဲ့ရှိသေးတယ်ဖယားမပွင့်တဲ့ကဘာကအသင်္ချေဘုံကို၄ခုချပြီးပြီးတော့ဘောက်လို့နောက်တာဘိုးရဂေါရမပွင့်ရပါမယ်ယံကဘာ ကဘာပေါင်းပေးစရာကြီးမပြောစီနဲ့ကဘာပေါင်းတသိန်းကိုကြံပြီးအဲ့ဒီကဘာတသိန်းနဲ့ပွင့်တော်မူကြံတဲ့ဘုရားရှင်နဲ့ထပ်ပြီးတော့ခွဲကြအောင်ဆိုဟောဘဒုမုတ်တရတဆူပွင့်၃ညကဘာပေါင်း9000ချပ်သုမေရသုဇာတနှစ်စုပွင့်2600ချောင်းနေရာချပ်ပိယဒတိအဋ္ဌဒတိဓမ္မဒတိ၃စုပွင့်1000ခွန်းရာချောက်ကဘာချပ်သိဒ္ဓဒတဆူပွင့်တကဘာချ၃ညပြောတာနော်တကဘာချ တိဋ္ဌဖုဒ္ဓနှစ်စုပွင့်ကဘာအကြမ်းမရှိကဘာမတူဝိပ္ပတိတစုပွင့်တိဋ္ဌဖုဒ္ဓပွင့်တဲ့ကဘာနဲ့ဝိပ္ပတိပွင့်တဲ့ကဘာကြားထဲမှာ၃ညကဘာကတော့မချဘူးဒါပေမဲ့လို့တိဋ္ဌဖုဒ္ဓနှစ်စုပွင့်တဲ့ကဘာနဲ့ဝိပ္ပတိပွင့်တဲ့ကဘာခဘာချင်းမတူဘူးဝိပ္ပတိပွင့်တဲ့ကဘာကဘာကဘာခေါ်တယ်လေတိဋ္ဌဖုဒ္ဓပွင့်တဲ့ကဘာကဘာကဘာခေါ်တယ်လို့ဆိုတော့တစုတာရဒွေမန္
ကဘာပွင့်ညံတာရကဘာခေါ်ပါသည်တိတ္တဗုဒ္ဓပွင့်တဲ့ကဘာသည်နှစ်စုပွင့်ညံမန္တကဘာခေါ်ပါသည်ရဝင်တဲ့ကဘာကြားတဲ့သူက၃ညံချာဘူးတိတ္တဗုဒ္ဓနှစ်စုပွင့်ကဘာအကြမရှိကဘာမတူဝိပဿိတစုပွင့်ဝိပဿိတစုပွင့်မြတ်၃ညံကဘာပေါင်း၅ကဘာတစ်သိန်းကိုခွဲရချင်နေတာ၅၀နဲ့၃ညံကဘာပေါင်း၅၀နဲ့၉ကဘာချလိုက်အိုးပြီးတဲ့အခါကျတော့တိခေဝိသဗုဒ္ဓနှစ်စုပွင့်
Tiki Velabunasu Win Bido Donya Gababon Nase Kogaba Bezala Yilo Jare Gababon Nase Kogaba Cha Bide Nau Yama Tango Bama Kago Dango Nau Gadaba Kodama Lesu Bunya Padi Betisene Kwadi Ko Savere Leo Malekema Banda Ipam Yakaichu Abunya Gong Dango Jamba De Ye ปัญญ์เจนตุญญ์ล้วยหน่องแยก้องผีเกเลยสวยเด้ยานาธิหูโดก้องเปลี่ยนผีจาจาบาลีลาธิหูโดบีเปลี่ยนผีจาจาบาดานาธิหูโดบีเปลี่ยนตมฐาธิหูโดบีเปลี่ยนหุปัตนาธิหูโดบีเปลี่ยนผีปิ่ดอถาจาบาลุเอ้อละโหยไตจ้องหลุเด้บาตะนังกัปปะกัปปะลุนเนบาลีตะคะตะปังจုံยังเคกะ ยะระนาตุมมะโดฏะยะระนาธรรมยะระนาสังฆะยะระนายะระนาตุมมะยะระนาตุมมะชุงกาโพยาปาทานาสิมะชุงกาเนมาติปาทานาตอกเปียงโพยาพะยาปวนมาตอกเปียงเนมาติพะยาป่วนโดมูโพยาตะปิญญุตัญญายะมาป่วนโดมูเนมาติตะปิญญุตัญญายะโพยาอะยิกะบะละมะอะเยนนี่หมุ่นนายะบาตะเลลุโซโดตอดากะเรสละติกันรุติระมะจาติโพเมปราสียะละมันตะมะจาติฐานัง เมรุปมานามะดีกินสะตะมอลีติตังเขตารกะดิกะดะรังเนยนังอะจาติตอโถอะลองโดมยาโบธิตะติตอโถอะลองโดมุเนตุเมดาชิยะติติตากะเรตะมุฏฐิยาจินเจปินเลเลสินตะมุฏฐิยาอะจวินไน สละดีกังกองมวยกองผู่เตเตอุญญะติอุงจองเปียงมองลันไล่เล่ไล่กะเยเตสะเดแก่จองตาลองดีลีผิดโตโหดีรันตวยเซ็งชวนชวนตะตวยตวยเพียงอิญมะเป็ดตะเตยโยสีตวยดีผู่ตออโลดานาจิโกโหดีรันตวยเซ็งชวนชวนตะตวยตวยเพียงอิญมะเป็ดสีโยอะติตวยโดเมอโลดานาจิโกอะจาติ ตบิญญันโดยาจ้องย่อยไปเรือมูเกยะเลยพี่ตะกาตบิญญุตัญญันยะบาเมจองพะยะอะลองโดยะเลมองโดกะนี่ตุยโหพ้าวโตพ้าวโตพ้าวโตหลู่เกยะเดบัวบ่เลอาติชินเนี่ยกะบาตะเต็งอะตุงตุยโดอะยีเดโกญัญชิงวินเนี่ยตะเผ่เดไลตมุติยะเลซิงกะยีเดญัญชิงวินเนี่ยตะเผ่กะละมองซวยไลตุยโดยีญิงกะมะยะเดตบิญญุตัญญันยะย่อเดล่ะมะยะเตปู ภูมิเมยุทธนาไก่นะไส้เลตองตูตองติชาอีมหาปฐวีเมยีโกปราศิยาရှင်เซนုံးเซชုံးเซไปชုံးเบสิ่ยนะไส้เลตองทุกข์ที่มหาปฐวีเมยีญาณจึงวินะตะเผ่แท้ไลตามันตันดานังลงจิตพ้นทวออ่องไลอ่องไลทาลิเยทาลิเยดิสิโลอตาตุงอตาเจอตาด้วยอตาเกอตาใสอโลดานาจิโกอะจาติ ตบิญญาตบิญญาโดยาจ้องย่อยตบิญญุญญายะยันอะเยยีตันต้วยล้วยไปสู่รมูเกยะเลยดีตะกาต้วยรหลูเกยะได้เลติชินะกะบาบองตะเถิงอะด้วยมาต้วยรหลูเกยะเดบวะฤกะตุงดิยาเลซินเยเดญาติอะตาดอหลูเกยะเดบวะฤกะมหาปะฤเมยีจีเดปูล้วยอะเลจิงสีติ ยาโยลาตะบิญญาณเมรุปมานามะดีกามีโมมยะตองมะกะออนลินสะจองเกชุนตะลุนดีลีผิดโตมีโมตองนี่ญาญชิงเวะตะเผ่แท้ไลตามอลีทีลามะไก่นี่ตะกวาดิโตอุคองโกอุชองนี่ตะกวาดิโตอุคองโกบองนี่ตะกวาดิโตอุคองโกณะจองนี่ตะกวาดิโตอุคองโกตองณะจองอุชองมะไก่ ตั้งใหญ่ตัวเปี้ยงเหมี่ยวคงอาจารย์ดีตะเป็นยุตญาณยองเผ่อองเผ่ได้ป่วยอองให้หน่วยผู้สนเจดอมูเกยะลีบีตะกา
Along the body, they go on the Piala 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 Piala, Lugia, the Bawari, Wadi, Ocon, Bonnet, the Wabi, the Ocon, the Downet, the Wabi, the Magaina, and the Ocon is so bold and Yanjing when at the Federal. Nimbo Downy, Yanjing when at the Federal, Calamonsa. Bamboli did down, made up a man, but he come in, Momia, Dong Maga, on inside Dong Gretchen, Dalondini, if you do. Bamboli did down, Magai, Ocean, Ocean, Magai, Bone, Nadon, Ocean, Magai. Sanya, do a young yaw, come, a daddy. Labi knew that, Yana, young pay on, baby boy, on hay, nuevo, so jeddo, Mugaya, lady, the gal. A ด้วยดิตะโลยายิมกะสุตะวินยุตัญญายโยติละอะดาด้วยมหาปัทวีมีจีเดอเลเจนสิอองสุตะวินยุตัญญายโยติละโอคองนี่ဖြတ်တဲ့ဖြတ်ပြမြင်းမောတော်အလေးကျင်တဲ့မကအောင်စုတะวินยุตัญญายโยติละตะวินยุตัญญายဘုရားအရေးအရင်နိမြုံနံရဘုံကိုဘုန်းကြီးတယုတ်ပေါ်နေပါတယ် ခေရဲ့ကျဲမကျင်တဲ့ကောင်းကင်၌ဒါရဂာဒီကဒရန်နဲ့ကဒါယာကျဲတဲ့ကတို့တဲ့စတဲ့ကေရှင်သာလွန်သည်လီဖြစ်တော်။ကောင်းကင်ရာသီဥလိုသားတဲ့ခါရကောင်းကင်မော့ကြည့်ရလား။သိပြီးတော့ဝင်းလက်ထိန်တောက်ပြီးတော့နေတဲ့ကျဲတွေကလည်းအများကြီးကျဲပွင့်တွေ။မလင်းတလင်းကျဲပွင့်တွေကလည်းအများကြီးမိတ်တုံမိတ်တုံကျဲတွေကလည်းအများကြီးမုံမုံဝါဝကျုံတဲ့အများကြီး။ မဘောတရေဘောတရေရေဝနအများကြီးအဲ့ဒီကျေတွေကဘုံလည်းနဲ့တပ်ပြီးတော့မြေကြီးပုံလာလင်းနဲ့လာပြီးတော့မြေကြီးပုံလိုက်မြေကြီးပုံလို့ညာချင်းဝင်တဲ့တစ်ဖက်ထဲလိုက်ခေရေးကျဲမကျင်တဲ့ကောင်းကင်နဲ့တာရဂာဒီကတရံနက်ခတရာကျဲရဂာတို့တဲ့စတဲ့ကေချုံသာလွန်သည်ဖြစ်တော်ငရယနာမဟုရာရောက်ပဒုံတောင်သူညိုမောင်းကြည်ပြုံမျက်လုံးအလှူဒါနာကြီးကို အကြတိတပညာမောရွာသုံးဖြို့ဖို့တမျိုးအနေပေးလူတော်မူခဲ့ရလေပြီတကံသာသာသာအဲ့ဒီလိုလူတော့တပညုတညာရရောတဲ့လားဒါဟာဒါနပါရမီတစ်ခုရှိသေးတယ်သူတော်ကောင်းတို့ ဒီလပါရမီမပါသေးဘူးညကမပါရမီမပါသေးဘူးခန္တီပါရမီမပါသေးဘူးပညာပါရမီမပါသေးဘူးသစ္စာပါရမီအထိတ်တန်ပါရမီမေတ္တာပါရမီဥပေက္ခပါရမီတွေမပါသေးဘူးသူတော်ကောင်းတို့ဒါနတခုတည်းတည်းတပညုတညာယမဖရာပွင့်နေသည်ဖရာပွင့်မှသာသနာပေါ်နေသည်သာသနာပေါ်မှယရဏသုံးပါးထုံး ยะระนาลงมาท้วงกามายะคุโลตันธิกะมหาตันตุละดานะฤปุญญะอินทีพยาป่วนในไอ้ไคเนี่ยลุขึ้นได้ไอ้ไคไม่จုံใจเปลี่ยนลุขึ้นเนี่ยดาริยะอกงลงใส่ท้วงตั้วเปลี่ยนอยู่เกณฑ์จาภิยิยะคุณเนี่ยก็บ่งี้บอกแก่ดิ 4 ကလုံညကဘာတွေ့ကြည့်ပေလုံညကဘာလူဖြစ်အလကားပဲသာသနာမပေါ်ဘူးမရှိဘူးသာသနာပေါ်လူမဖြစ်အလကားပဲသာသနာအခိုင်နဲ့လူအခိုင်ကျုံ့ရဘလောက်ကြောင့်ခက်တယ်ဆိုဒုံလပဒသနာကိုဘုန်းကြီးဖွင့်နေပါတယ်သူတော်ကောင်းတို့ခင်္ဂါယဝါလူကစုံနံပရာဇိတဝါတထာဂတာ အနေကသာဝကေဟိပရိနိဗ္ဗာယေသူအနာတဝံတတဘိစေကဗုဒ္ဓံဣဒေကာနမပန္တရံအပဝေထောဩဟာရယိနတွံလိဇတိရေဝဒကဒါတွံပုဏလာဇတိဧဝရူပံသူသမယံခေကာယမြေကြီးလာမြေကြီးငါသွယ်မြေငယ်ငါရသမုဒ္ဒရာ၄စီးအတွင်း၌ ဝါလူကာစုံနံသဲစုသဲလုံးကိုခင်္ဃာယဝါလူကာစုံနံခင်္ဃာဝါလူသဲအစုကိုပရာစီယာရှင်စေနှုံးစေရှုံးပစေ၍အနေကအသင်ချေချေစာကဲလေးလေးလုံလေးမရှိများစွာဘိကုံသော
အနာလောအာသောကုန်ခန္ဓာမူရကုန်သောတရားကြပါဘုရားရှင်တို့သည်တာလာဝကေယတိတာဝကတို့နေတကွာဘုရားတဆူတဆူနှင့်တပြိပေါင်းတာဝကပေါင်း24ခြင်းနှင့်ကတိ60ဘူရေတသိမ့်ကျွဲကိညာလတပြိတာဝကတို့နေတကွာပြိနေပါယင်တို့ပြိနေပါဝန်ဆန်တော်မူရလေကုန်ပြီကြည်စမ်း ခင်္ဃာဝါလူသဲစုမကပွင့်တော်မူတဲ့ဖရာတွေဟာတဆူတဆူလျင်ပွင့်ပွင့်နဲ့ချေချို့ချေချို့ပြီးတော့ပါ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 သွားကြတဲ့တာဝကတွေကဖရာတဆူ24လေးတင်ခြင်းနဲ့ဂရေ60ဘူကြီးတသိမ်းပါသွားလိုက်စမ်းဖရာတဆူ24လေးတင်ခြင်းနဲ့ဂရေ60ဘူကြီးတသိမ်းပါသွားလိုက်စမ်းဖရာတဆူပွင့်လိုက်24လေးတင်ခြင်းနဲ့ဂရေ60ဘူကြီးတသိမ်းချွတ်သွားလိုက်စမ်း ဝိညာဉ်မူတဲ့ဘုရားတွေကခင်္ဃာဝါလူသဲစုမကမြားလာပြီ။ဒါဖြင့်ဘုရားရှင်ကိုယ်တော်မြတ်နဲ့ဘုရားရှင်ရဲ့တာဝကဒါလာပိစေကဗုဒ္ဓဇာပိစေကဗုဒ္ဓတွေကလေတခြားတို့တို့ပြိနေပါယေတို့ပြိနေပါဝန်ဆန်တော်မူ၍သွားကြကုန်ပြီ။ပြိနေပါဝန်ဆန်သွားတဲ့ပိစေကဗုဒ္ဓတွေကလည်းမရင်မတွေ့နိုင်ဘူး။ ပရိနိဗ္ဗာန်ဝန်ဆန်တော်ဝန်ဆန်တော်မူသောတဲ့ဘုရားတွေကလည်းမရေတွက်နိုင်ဘူး။တဆူတဆူမှာကြွတန်းဝင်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 ပပပပသွားကြတဲ့တတဝါတွေကလည်းတဆူလင်း24လေးတင်ခြင်းနဲ့ဂရေ60ဘူကြီးတသိမ်း။ဟာကြောက်တောင်များရောစား။တို့ဘာလို့မပါပါလိမ့်မလဲ။ပိစေကဗုဒ္ဓနံဗုဒ္ဓဗုဒ္ဓသာဝက ဖြစ်စေကဗုဒ္ဓတို့အန္တရာအတွင်းတို့အပဝိထောမဝင်ပေ။အောဟာရိကပ္ပသင်္ကုတ်ကြီးကဲ့သို့မပြုတ်နိုင်မကြွနိုင်မြဲခိုင်ပါပြီ။ခုတက်တိုင်ကြံရတုံးရှိ၏။ဘသူတွေတို့သင်တို့ငါတို့ကပ္ပသင်္ကုတ်ကြီးလည်းကိုမပြုတ်နိုင်မကြွနိုင်မြဲခိုင်ပါပြီ။ခုတက်တိုင်ကြံရတုံးရှိ၏။ ဟရေဟဲ့ငါပြင်းမောင်ငါပြင်းဟရေဟဲ့ငါပြင်းမိငါပြင်းတွန်းနေနေနလစ္စာတိရေဝဒလေကျော်ကြောင့်ကိုပြောင်းချောကျော်သူပြောတဲ့ပြုံပြုံမရှိတုံးကြီးဖြစ်စွာတကားတွန်းနေနေခုနာတပံကြာဘယ်နံရောက်ခါများကြမှာဒီပါရူပါဤကဲ့သို့ သဘောရှိတော့သူတမယံအခွင့်ကောင်းအခါကောင်းတမယာကောင်းကြီးကိုအမတန်ကောင်းတဲ့အခွင့်သာသနာလဲကျုံလဲလူလဲဖြစ်တယ်ဘုရားနုဒတိလဲပွားနိုင်ခွင့်ရှိတယ်ဓမ္မာနုဒတိပွားနိုင်ခွင့်လဲရှိတယ်တန်ခါနုဒတိကိုအပန်းတရားကြွလာတယ်ခံကန္နာနာကြီးကြိုရဆူကြပူဇော်ကြဧဝရူတာရင်တော်သဘောရှိတော့သူတမယံ အခွင့်ကောင်းအခါကောင်းသမယာကောင်းကြီးကိုခေကောင်းခါကောင်းသမယာကောင်းကြီးကိုတွန်းနေနေပုဏ္ဏလတ္တာတိဘေနံရောအခါများကြမှာရင်စာရအောင်ပြန်၍ထူတော်နိုင်ရသောအကြောင်းရှိရာတော့အနိသာဓုသာဓုအရှင်ဘုရားပွင့်တော်မူတဲ့ဘုရားကြီးကလည်းခင်္ဃာဝါလူမကဖရာ တဆူတဆူကြွသွားတာတွေကလည်း24လေးသိရင်တဲ့ဂရေ60ဘူကြီးတသိန်းတဲ့ဖရာပိစေကဗုဒ္ဓတွေကလည်းဒီထဲပါလေးတွေဖရာဣဇဂနာအီမြအတန်းရှိရှိကုန်သောပိစေကဗုဒ္ဓနံဗုဒ္ဓဗုဒ္ဓသာဝကပိစေကဗုဒ္ဓတို့ဤအပန္တရံအတွင်းသို့အပဝိထောမဝင်ဘဲမပါဘဲဒေသွားနေလို့ဒီလောက်တောင်လွတ်ရတာလေဖရာ အောဇီယာကောင်းလိုက်လေကြီးအရှင်ဘုရားဟုတ်မဟုတ်ကဲ့လားကဝါလူကြီးကလည်းတိုးလိုက်တာလတ်တော်ကြီးကလည်းမကုန်ဘူးအရှင်ဘုရားပြောတာကလည်းကြည်စမ်းခင်္ဃာယာမြေကြီးငါသွဲမြေငယ်ငါယာသမုဒ္ဒရာလေးစင်းအတွင်းနေဝါလူကစုံနာသဲစုသဲလုံးကိုခင်္ဃာယာဝါလူကစုံနာခင်္ဃာဝါလူသဲအစုကိုပရာစီယာရှင်စေနှုံးစေရှုံးမစေ၍ ခင်္ဃာဝါလူသဲစုမကလည်းပွင့်သေးတယ်တဆူတဆူ24လေးတင်ခြင်းနဲ့ဂရေ60ဘူကြီးတသိန်းလည်းပါသေးတယ်ပိစေကဗုဒ္ဓတွေကလည်းပရိနိဗ္ဗာန်ရဲ့အများကြီးဒီတဲ့တပည့်တော်တို့မပါပဲဘယ်သွားစုနေတာလဲ
Yang wen do long yue yo dong le bong do do so hui lu. Piu piu xie xie de suo wen. Piu piu xie xie de puo wen. An ye de se ma se jue mie ma su zo. Yang wen yi de kurong yue yo dui yue wa dui. Nui ya di yao se wa. ပြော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 ပြ
ยังเว้นดอลงเยยอดงเลบงตุตุซอเว้สลุเผียวๆเสียๆตะปวยเว้อเมเดเสมะเสจุยเมมาสุตุซัมโบตะจอมิสาดอลิยอกาสระนะพยาเลห้วยตะเมเมติโนมาเรวะยอกาที่อูโดเลยังเว้สระที่อูโดเลยังเว้และบยาที่อูโดเลยังเว้และมรณะที่อูโดเลยังเว้ไล ยอกาสระนะพยาเลห้วยตะเมเมเนี่ยเนี่ยมะเซ่ฮอเตยั่วกะหน่วยดินเตนุงาโดกะเนมะเซ่ญามะเซ่เนญญ์มะเซ่ตะพวยบวยงะเยปีมาสู้จาบีงะเยตัวสู้นี่ดาตุรกองโดดีอขွင့်อลันนี้กะลวยเรอขွင့်อลันนี้ยามะทินไล่ปาเนแก่ရှင်พะยา ပွင့်တော်မူတဲ့ဘုရားတွေကလည်းခင်္ကာဝါလူမကဘူးဖုရားတဲဆုမကဘူးကျဆူကျဆူမှာကြွတန်းဝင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 ်းသွားကြတဲ့တာဝကတွေကလည်းဖုရားကျဆူ20လေးတင်ရှင်တဲ့ဂရေချောက်ဆဲဘူးကြီးတသိမ့်ဖုရားကျဆူ20လေးတင်ရှင်တဲ့ဂရေချောက်ဆဲဘူးကြီးတသိမ့်အမလေအဲ့ဒီတဲ့တပည့်တော်တို့မပါရအောင်ငရဲ့အစုတွေပဲထားဆန်းပါအောင်ကိုတော့ပွင့်တော်မူတဲ့ဘုရားတွေကလည်း ခင်္ကာဝါလုမကများတော့ဟုတ်မှာဟုတ်ရဲ့လားကိုယ်တော်ပုံပြင်များဖြစ်မနေဘူးလားဟုတ်တဲ့အကြောင်းကိုဘုန်းကြီးသိသိချာချာဖွင့်ပြပါမယ်ယာစလောကေသဝန္တိယောမာသုဒံအပင်တိယာစအန္တလိကာဒါရာပပဒံတိနတိနမဟာသမုဒ္ဒတ္တဥနတံဝါပူရတံဝါပညာယတိ ดาวินิบาลีတော်မှာသုလဝါပါဠိတော်မှာယာစလောကေသဝန္တိယောမဟာသမုဒ္ဒံအပင်တိယာစအန္တရိခာဒါရာပပဒံတိနတိနမဟာသမုဒ္ဒတ္တဥနတံဝါပူရတံဝါပညာယတိတတဝရိမကုံဘုံကိုဘုန်းကြီးဖွင့်နေပါတယ်ဒေါလဘဒသနဒေသနာလည်းမိတ်သွားပါမယ် လောကီလောကကြီးတခုလုံးအတွင်း၌သဝန္တိယောစီးတတ်သောရေတို့ဒီမဟာသမုဒ္ဒမဟာသမုဒ္ဒရာတဲ့သို့အပင်းကြီးဝင်ရာယိုးထုံးဆန်းရှိပါကုန်၏စီးတတ်တဲ့ရေတွေမှန်မြမြေအားကစုံနိုင်သလောက်စုတ်ကြံတာတွေမှန်မြမဟာသမုဒ္ဒရာတဲ့ဝင်ဒါဖြင့်စီးတဲ့ရေသာဝင်သလားအန္တလေခါကောင်းငင်မှာဒါရာစမိုးရေအရင်တို့ကလီပပတန်ဒီမဟာသမုဒ္ဒရာတဲ့သို့ကြကြရပါကုန်၏ มหาสมุทรราเดซี้เดเยเดมันเนี่ยอกုံลงมหาสมุทรราเดวินกองเกณฑ์ก็จะเดเยเดมันเนี่ยอกုံลงมหาสมุทรราเดจะวินเบิเมลุจะเบิเมลุมหาสมุทรตามหาสมุทร